နိုင်ငံကမှထိတ်တဲရောက်ခဲ့တဲ့သတင်းတွေကနေမှဒီထူးခြားဆန်းပြနေတဲ့သတင်းတချို့ကိုလည်းအခုဆက်ပြီးတော့တင်ပြပေးကြပါမယ်ရှင်။ဝါရှင်တန်မြို့တော်မြေအောက်ဘူရာယုံဟောင်းတစ်ခုကဒီပလတ်စတစ်ဘောလုံးတွေနဲ့အမှုပညာဖန်တီးမှုတခါဒီပလတ်စတစ်ဘူးတွေနဲ့ဖန်တီးလိုက်တဲ့ Vincent Van Gogh ရဲ့ပကြီကဂျိုဒုဆက်သွယ်ရေးလမ်းပြမြေပုံ၃မော်တော်ဆိုင်ကယ်အုပ်ထုပ်တွေအကြောင်းကိုကိုသားညုံဦးနဲ့မက်ခင်ဖြူထွေးတို့ကတင်ပြပါလိမ့်မယ်ရှင်။အမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ကမြေအောက်တပ်ရထားယုံဟောင်းတစ်ခုမှာအဖြူရောင်ပလတ်စတစ်ဘောလုံး6သိန်းခွဲကိုအသုံးပြုပြီးလူပညာလက်ရာတွေဖန်တီးနေကြပါတယ်။ဒီတပ်ရထားယုံဟောင်းဟာလူစီကားရဒူးပေါ်အဝိုင်းနားမှာရှိပြီးတော့လာရောက်သူတွေအနေနဲ့ပလတ်စတစ်ဘောလုံးတွေကိုအသုံးပြုပြီးကိုယ်စိတ်ကြိုက်ပုံသဏ္ဍာန်တွေကိုဖန်တီးနိုင်ပါတယ်။ဒီဘောလုံးတွေဟာအရင်6လလောက်တုန်းကဝါရှင်တန် National Building ပြတိုင်းမှာအသုံးပြုခဲ့တဲ့အဖြူရောင်ဘောလုံးလေးတွေဖြစ်ပြီးတော့အခုအချိန်မှာတော့အုတ်ခဲပုံစံဒါမှမဟုတ်ဘဲပုံစံမဆိုဖန်တီးလို့ရနေပါပြီဒီပုံစံတွေဟာအယုတ်ဆက်တဲ့လေကိုတုံးလေးတွေနဲ့ဆင်တူပြီးတော့နာမည်ကြီး Minecraft Video Game တွေကအတုံးလေးတွေနဲ့လည်းတွေ့ပါတယ်အခုလောလောဆယ်မှာတော့အဲ့ဒီဘူတာဟောင်းနေရာကကျဉ်လွန်းတဲ့အတွက်ကြဲကြဲပြဲ့ပြဲ့မကြွညာသေးသလိုဒီနေရာကိုပြုပြင်မှုဇယိတ်အနေနဲ့ဝင်ကြီးကိုလည်းကောက်ခံနေပါတယ်ရှင်ထိုင်ဝမ်ညိုမြောက်ဖက်ကပန်းရံတစ်ခုမှာတော့နာမည်ကြီးပကြီးဆရာVincent Van Gogh ရဲ့ The Starry Night Cherry Song နဲ့ညာလို့ခေါ်တဲ့ပုံနူပကြီးကားကြီးတစ်ခုကိုပလတ်စတစ်ဘူးတွေသုံးပြီးတော့ဖန်တီးလိုက်ပါတယ်။အဲ့ဒီပုံကြီးကိုဒေါင်ပေါင်းစုံကကြည့်ရှုနိုင်အောင်လို့ပကြီးကားရဲ့ဒေါင်ကျိုးတွေမှာတစ်သားတစ်သားတွေအမိုးကားတွေဆောက်လုပ်ပေးထားပါတယ်။ Dutch ပကြီးဆရာဖြစ်တဲ့ Van Gogh ဟာ Cherry Song နဲ့ညာပကြီးကားကို1889ခုနှစ်ကစီစေးပကြီးကားဖြစ်နေရေးဆွဲခဲ့တာပါ။အခုလိုမျိုးပလတ်စတစ်ဘူးတွေကိုသုံးပြီးတော့ဖန်တီးရတဲ့အကြောင်းရင်းကတော့ပလတ်စတစ်တွေကိုပြန်လည်အသုံးပြုအနုပညာတစ်ခုလိုဖန်တီးပြတာပါလို့ဒီလုပ်ငန်းကိုလုပ်ကင်ခဲ့တဲ့ကုမ္ပဏီကပြောပါတယ်။ Starry Paradise ကျယ်နိဗ္ဗာန်ဘုံလို့နာမည်ပေးထားတဲ့53ဟက်တာကျယ်တဲ့ပန်းညံထဲမှာအခုလိုဖန်တီးထားတာဖြစ်ပြီးတော့ဒီနှစ်ဦးပိုင်းကလေးကအများပြည်သူကိုဖွင့်လှစ်ပြသခဲ့တာပါခင်ဗျာ။ဒါကိုခေါ်တဲ့ဂျိုရုဆက်သွယ်ရေးစနစ်သုံးလမ်းပြမြေပုံတွေကိုရေမောင်းသူတွေအသုံးများလာပေမဲ့မော်တော်ဆိုင်ကယ်စီးတဲ့သူတွေအဖို့တော့ဆိုင်ကယ်စီးရင်မြေပုံကြည့်ဖို့ဆိုတာမလွယ်ကူသလိုအန္တရာယ်လည်းများပါတယ်။ဒီခက်ခဲကိုဖြေရှင်းဖို့ရုရှားနိုင်ငံကအင်ဂျင်နီယာတွေက GPS သုံးလမ်းကြောင်းပြဆိုင်ကယ်စီးအုပ်ထုပ်ကိုတီထွင်လိုက်ပါတယ်။အုပ်ထုပ်စောင်းထားတဲ့သူအနေနဲ့လမ်းသွားရင်းတဲ့မြေပုံကိုတကူးတကကြည့်စရာမလိုပဲမြေပုံကိုအုပ်ထုပ်ရဲ့ရှေ့ကြည့်မှန်တဲ့ကနေတစ်ဆင့်ကြီးကြီးလေးလေးမြင်နိုင်ပါပါ။တိုက်လျင်မှုတွေသုံးတဲ့အုတ်ထုပ်မှာသုံးတဲ့ဤပညာကိုယူပြီးတော့ဒီ cycle sea အုတ်ထုပ်ကိုတီထွင်တာလို့ Russia Life Map ဌာနကတီထွင်သူတွေကပြောပါတယ်။ Pico ဤပညာသုံးရွေးလျားပုံရိပ်ထူးကရိယာ projector အသေးလေးတွေကနေအုတ်ထုပ်ရဲ့နောက်ကနေတဆင့် cycle sea သူနဲ့အုတ်ထုပ်ဖန်သားပြင်မှာအချိန်နဲ့တပြေးညီမြေပုံကိုပြသမှာဖြစ်ပါတယ်။အတန်နဲ့လည်းသွားရမယ့်နေရာကိုညွှန်ကြားပေးမှာဖြစ်တာကြောင့်လမ်းမှာစိတ်ချရပါတယ်လို့ cycle sea အုတ်ထုပ်တီထွင်တဲ့ Life Map ဌာနအလုပ်အမှုဆောင်အုတ်ထုပ်ရေးမှူးAndrew Artischoff ကပြောပါတယ်။နောက်ဆုံးအပြည့်သက်ထုတ်မဲ့ cycle sea အုပ်ထုပ်တစ်လုံးကို American Dollar 2000လောက်နဲ့ရောင်းချမှာပါ။ဤပညာနဲ့ပေါင်းစပ်ပြီးတည်ထွင်ထားတာမို့ပုံမှန် plastic မှန်က fiber အုပ်ထုပ်လေးတွေလောက်တော့ဈေးမချူဘူးပေါ့ဗျာလို့ဆိုပြီး Andrew Artischoff ကပြောပါတယ်။ဒီအုပ်ထုပ်အောင်မြင်မြင်တည်ထွင်ဖို့ Life Map အဖွဲ့ကို Russia သိပ္ပံဝန်ကြီးဌာနကဒေါ်လာ100ကျပ်ပြီးခဲ့တဲ့နှစ်တုန်းကမတည်ပေးခဲ့ပါရှင်။